ချုံမှသိကြတယ်ရှမ်းပြည်နယ်မြောက်ပိုင်းကိုမင်းအောင်လှိုင်ဆုံးရှုံးမှသိကြတယ်မင်းအောင်လှိုင်တကယ်ပြက်ပြက်တသားဆုံးရှုံးမှကရှမ်းပြည်နယ်မြောက်ရခိုင်ကချင်ဒါကသူပြက်ပြက်တသားဆုံးရှုံးမှနော်ကရင်ပြည်နယ်ချင်းပြည်နယ်ကယားပြည်နယ်မွန်ပြည်နယ်တိုင်းခွန်တိုင်းလို့ခေါ်တဲ့ဗမာပြည်နယ်အဲ့ဒီ၅နေရာကမင်းအောင်လှိုင်လဲအုပ်ချုပ်လို့မရဘူးမင်းအောင်လိုက်လဲမနိုင်ဘူးဘုံဘုံတို့တော်ရဲလက်နဲ့ကန်နေကလည်းအခုလိုပုံစံတိုင်းပဲအားလုံးမင်္ဂလာပါ MM မြန်မာရှင်နေမှကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရှင်နေဟာဆိုရင်နေ့စဉ်နေဦးတော်လေးနဲ့ပတ်သက်တဲ့သတင်းထိုးသတင်းကောင်းတွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်နေလေးကို subscribe လေးနဲ့ပဲအသိုက်တင်တိုင်းသိရအောင်ဘင်းနာက note ခါလောင်းလေးကိုပါနေပေးခဲ့ပါနော်ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါတယ်อีโอตั้วนี่มาเว้ยพ่อโมก็เซ้จินเซ้จาไล่มั้ยพ่อโมอกุโลပြောလို့เซ้จินเซ้จาไล่มั้ยだแม้พ่อโมအမှန်ပြောတာเนาะကရင်ပြည်နယ်ရဲ့ချင်းပြည်နယ်ရဲ့ကယားလို့ခေါ်တဲ့ကရင်နီပြည်နယ်ရဲ့မောပြည်နယ်ရဲ့တိုင်းခွန်တိုင်းလို့ခေါ်တဲ့ဗမာပြည်နယ်အဲ့ဒီ၅နေရာကမရောက်လိုက်လဲအုပ်ချုပ်လို့မရဘူးဖုန်းတို့တော်လည်းလက်နက်ကန်နေလဲအုပ်ချုပ်လို့မရဘူးเนาะตุบิกโกปิ่เนี่ยดีใจตั้วนี่มาเว้ยอ่ะล่ะก็2ปองยาสว่าที่ตั้วนี่มาตุบิกโกปิ่เนี่ยไม่ยอมให้พ่อพ้องรู้ปิดตูดิจี้ท้าจ้ะบาเนาะไม่ยอมให้พ่อพ้องรู้ปิดตูดิจี้ท้าจิไอ้นี่งาเนี่ยก็ตูแลอุ๊ชุโลเมยโกแลอุ๊ชุโลเมยตุบิกโกปิ่เนี่ยอีโออีโอตั้วนี่มาไอ้တော့ไอ้นี่งาเนี่ยมาနေได้ปิดตูดิก็บลูมะโกพ่อพ้องรู้นานแลไม่ถูกတော့အဲ့ဒီပြည်သူတွေပဲထိခိုက်နေတာမှာတကယ်လွတ်မြောက်သွားမှာကရှမ်းပြည်နယ်မြောက်ပိုင်းရဲ့ကချင်ပြည်နယ်ရဲ့ရခိုင်ပြည်နယ်အဲ့ဒီနေရာတွေကတော့တကယ်လွတ်မြောက်သွားမှာကျန်တဲ့နေရာတွေကတော့သူပြစ်ကိုပြစ်နဲ့နှစ်ပေါင်းများစွာကိုကြာမှာအဲ့ဒါကိုအန်ယူဂျီလည်းသိတယ်သိလို့ကိုအန်ယူဂျီကဘန်ဒါရေးဝင်ကြီးဥတင်ထွန်းနိုင်ကိုရိုင်သူ့ပတ်သက်ကြီးနဲ့ပြောခဲ့တာဘာပြောခဲ့လဲလာမဲ့2025မှာမင်းအောင်လှိုင်ကရွေးကောက်ပွဲလုပ်လိုက်မယ်သူပြောကျင်တဲ့အတိတ်ပဲက2025လဲတော်လည်းမပြီးဘူးအဲ့လိုသူပြောတာဒါကဗန္ဒာရေးဝန်ကြီးဥတည်ထွန်းကိုနိုင်ဥတည်ထွန်းနိုင်ကိုတိုင်ကိုပြောတာဆိုလိုချင်တာကဒီ9နေရာမှာမင်းအောင်လှိုင်လဲအုပ်ချုပ်လို့မရတော်လည်းလက်နက်ကန်တွေလဲအုပ်ချုပ်လို့မရပဲနဲ့တော့ပြည်သူတွေဒုက္ခရောက်ပြီးတော့စစ်တလေးပြင်ကြီးဖြစ်ပြီးတော့อีโอเนี่ยနောက်ထပ်နှစ်ပေါင်းများစွာตั้วมาไอ้แกนบดุทุกข์หยอกปี่ตูเป้ทุกข์หยอกตะแกลุ่มหยอกตั้วแม่เนี่ยก็ช้ําปีเนี่ยเหมี่ยวป้ายเยยักไข่ปีเนี่ยเยกระฉิ่นปีเนี่ยดีเนี่ยฤเป้ตะแกลุ่มหยอกตั้วมาเจนเนี่ยฤก็ลุ่มหยอกพို့โซดาไม่เหลวบูบาจอกไม่เหลวเลยสรเอาปัสสันไม่ရှိโลละแหน่ไม่ရှိโลไม่เหลวบูเนาะแต่พ่อโพเป็ดเป็ดตะตาပြောเลยเนาะဘာကြောင့်မလွယ်လဲဆိုတာပတ်စံမရှိလို့လက်နဲ့မရှိလို့မလွယ်ဘူးအဲ့တော့ဖုန်းတို့ပြည်သူတွေဒုက္ခရောက်တာကိုဘသူကမြင်ချင်ပါလဲဗျာစဉ်းစားကြည့်နော်အဲ့တော့မင်းအောင်လှိုင်လဲကိုယ်နိုင်ငံသားပဲမင်းအောင်လှိုင်ကိုအားပေးထောက်ခံနေတဲ့သူတွေလဲကိုယ်နိုင်ငံသားပဲတော်လည်းလောက်တဲ့သူတွေလဲပဲကိုယ်နိုင်ငံသားပဲအဲ့တော့ပြည်သူတွေဒုက္ခမရောက်ဖို့အရေးကိုမြန်မြန်နိုင်ငံငြိမ်းချမ်းသွားဖို့လိုတယ်ဗျာနော်အခုချိန်မှာမြန်မြန်နိုင်ငံငြိမ်းချမ်းသွားဖို့ဟာပို့အရေးကြီးတယ်ဗျာနော်နေဦးတော်လိုင်းပြီးတာမပြီးတာဒီဖို့ဖို့မပြောချင်တော့အခုချိန်မှာပြည်သူတွေဒုက္ခမရောက်ဖို့အတွက်နိုင်ငံမြန်မြန်ငြိမ်းချမ်းသွားဖို့လိုတယ်အဲ့ဒါပို့အဓိကကြတယ်နော်ဟိုနောက်ခါလာနောင်စည်းပေါ့ဗျာเนาะနောက်ခါလာနောင်စည်းမင်းအောင်လိုက်ကိုဘာလုပ်ချင်တယ်ညာလုပ်ချင်တယ်ဆိုတာကအဲ့ဒါနောက်ခါလာနောင်စည်းရရောဆက်ဆက်ကပြည်သူတွေဆက်ပြီးဒုက္ခမရောက်ဖို့အတွက်မြန်မြန်ငြိမ်းချမ်းသွားဖို့လူတယ်တော်လည်းကြီးကတော့ဖဖို့ပြောတဲ့9နေရာကတော့မပြီးနိုင်ပါဘူးဖဖို့ကိုဆဲကျင်ဆဲကြလိုက်မယ်အဲ့ဒါဖဖို့အမှန်ပြောတာလုံးဝမပြီးနိုင်ပါဘူးตูแลอุ๊ชุโลไม่อ่ะกูแลอุ๊ชุโลไม่อ่ะเบ้เนี่ยตูปิ๊กกูปิ๊กเนี่ยอีโออีโอเนี่ย2ปองยาสว่าที่จ๋าออกมาบาไอ้เฉยๆปี่ตูก็พ่อโต
တနေ့တနေ့ပြည်သူတွေသိရလေစဉ်းစားကြည့်တနေ့တနေ့ပြည်သူတွေအများကြီးသိတယ်တနေ့တနေ့ပြည်သူတွေထိတ်ကြိုက်ပြီးတော့ခြေထောက်တွေပြက်လက်တွေပြက်အဲ့ဒီဟာကြီးကိုဖုန်းဖုန်းတို့မမြင်ကျင်တော့ဘူးမတွေ့ကျင်တော့ဘူးလေဒါကြောင့်နိုင်ငံကြီးတနည်းနည်းနဲ့ငြိမ်းချမ်းသွားဖို့လိုအပ်တယ်ဗျာတနည်းနည်းနဲ့ငြိမ်းချမ်းသွားဖို့လိုအပ်ပါတယ်နော်နောက်တစ်ခုကရုရှားအစိုးရပိုင်တဲ့ဒေါ်လာဘီလီယံပေါင်း280ရဲ့အမြတ်အစွန်းတွေကိုယူကရိန်းအတွက်အသုံးပြုဖို့အတွက်အမေရိကန်နဲ့ပြင်သစ်ကသဘောတူလိုက်တယ်နော်ဖုန်းတို့ပြည်သူတွေကိုရှင်းအောင်ပြောပြမယ်နော်ရုရှားအစိုးရပိုင်ထားတဲ့เนาะစီးပွားရေးတွေအမေရိကန်ဒေါ်လာတွေနိုင်ငံခြားမှာဘယ်လောက်တောင်ရှိတယ်ဆိုအမေရိကန်ဒေါ်လာဘီလီယံပေါင်း280ကျော်တောင်ရှိတယ်ဟာဘီလီယံပေါင်း280ကျော်တာဆိုတာနဲတာမဟုတ်เนาะဘီလီယံပေါင်း280ကျော်ဆိုတာနဲတာမဟုတ်ရုရှားအစိုးရပိုင်တဲ့ဒေါ်လာဒီအနောက်နိုင်ငံတွေမှာအနောက်နိုင်ငံတွေမှာဘီလီယံပေါင်း280ကျော်ရှိတယ်။အဲ့ဒီဘီလီယံပေါင်း280ကျော်ကဒီတိုင်းရှိနေတာမဟုတ်ငွေအရှင်အနေနဲ့ရှိနေတယ်။နှစ်တိုင်းနှစ်တိုင်းအတိုးဘယ်လောက်ရနေလဲဆိုရင်ဘိုးဘိုးတို့ 3.5 ဘီလီယံလောက်အတိုးရနေတယ်။ဟာအဲ့ဒီအနောက်နိုင်ငံတွေမှာရှိနေတဲ့ရုရှားအစိုးရပိုင်တဲ့အမေရိကန်ဒေါ်လာ280ဘီလီယံကတစ်နှစ်တစ်နှစ်ကိုအတိုးပေါင်းဘလောက်ရနေလဲဆိုရင် 3.5 ဘီလီယံရနေ 3.5 ဘီလီယံဆိုတာနည်းတဲ့ပတ်စံမဟုတ်ဘူးเนาะတန်း 3,000 ကျော်အတိုးရတယ်20နှစ်တိုင်းတန်း 3,000 ကျော်အတိုးရတယ်အဲ့ဒီပတ်စံတွေကိုအမေရိကန်နဲ့ပြင်သစ်နဲ့အနောက်နိုင်ငံတွေကတိုက်မြင်တယ်ဘာလို့တင့်လဲဆိုပြီးတိုက်မြင်တယ်ရုရှားအစိုးရပိုင်ပင်မဲ့ရုရှားအစိုးရကိုသူတို့ကဒဏ်ခတ်ပိတ်ဆို့အရေးယူထားတဲ့အတွက်ကြောင့်ရုရှားအစိုးရပူတင်ကလည်းအဲ့ဒီပတ်စံတွေကိုပြန်ထုတ်လို့မရဘူးယူလို့မရဘူးအဲ့တော့အဲ့ဒီပတ်စံရဲ့အတိုးငွေတွေကိုဘာလို့တင့်လဲဆိုပြီးတော့အမေရိကန်တို့ကတိုက်မြင်လိုက်တယ်ယူကရိန်းကိုပေးတင်တယ်ဘာပဲလို့လဲရုရှားဒီယူကရိန်းကိုဖျက်ဆီးနေတဲ့အတွက်ကြောင့်အဲ့ဒီယူကရိန်းအစိုးရပိုင်တဲ့ဘီလီယံပေါင်း280ကရရှိနေတဲ့အတိုးပေါ့နော်အတိုး 3.5 ဘီလီယံတန်ပေါင်း 3,500 လောက်ကိုအဲ့ဒီအတိုးငွေတွေကိုယူကရိန်းကိုထောက်ပံ့သင့်တယ်တဲ့နော်ယူကရိန်းကိုထောက်ပံ့သင့်တယ်ဆိုအခုဆုံးဖြတ်တယ်ပေါ့ဗျာနောက်တစ်ခုကဒီကနေ့အိန္ဒိယနိုင်ငံဂျမ္မူးနဲ့ကက်ရှမီးယားဒေသကဟိန္ဒူဖျားဖူးတွေကိုနော်တင်ဆောင်လာတဲ့ဗတ်စကားကိုစစ်သွေးကြတွေကတိုက်ခိုက်တာလူပေါင်း10ယောက်သေဆုံးပြီးတော့35ယောက်နှိပါဒဏ်ရာရရှိခဲ့တယ်နော်10ယောက်သေဆုံးပြီးတော့35ယောက်နှိပါဒဏ်ရာရရှိခဲ့တယ်အဲ့ဒါကက်ရှမီးယားဒေသမှာရှိတဲ့အကြမ်းဖက်တွေကဟိန္ဒူဖျားဖူးတွေကိုတိုက်ခိုက်တာเนาะဘုန်းဘုန်းတို့ပြည်သူတွေကြားဘူးလားမသိဘူးကက်ရှမီးယားဆိုတာအိန္ဒိယမှာကဘာကျော်အကြမ်းဖက်သမားတွေအများဆုံးနေတဲ့နေရာပေါ့เนาะပါကစ္စတန်နဲ့အိန္ဒိယနယ်စပ်အဲ့ဒီကက်ရှမီးယားဒေသကကဘာကျော်တယ်ကဘာကျော်တယ်ဘာလို့ကဘာကျော်တာလဲဆိုရင်ပါကစ္စတန်ကလည်းပဲအဲ့ဒီကက်ရှမီးယားကိုသူတို့ပိုင်နေအိန္ဒိယကလည်းကက်ရှမီးယားကိုသူတို့ပိုင်တယ်လက်ရှိထိန်းချုပ်ထားတာကအိန္ဒိယကထိန်းချုပ်ထားတာပါကစ္စတန်ကသူတို့ပိုင်ပါတယ်ဆိုပြီးတော့အဲ့ဒီကက်ရှမီးယားကိုလူတာလူတာအဲ့တော့ခေတ်အဆက်ဆက်လူလာခဲ့တာလူလာခဲ့တာအိန္ဒိယနဲ့ပါကစ္စတန်စစ်ဖြစ်ကြတယ်ဟောပါကစ္စတန်မှာအခြေပြုပြီးနေထိုင်တဲ့ဒီမူဂျာဟစ်အကြမ်းဖက်တွေပေါ့နော်ပါကစ္စတန်မှာအခြေပြုပြီးနေတဲ့မူဂျာဟစ်အကြမ်းဖက်တွေကအဲ့ဒီကက်ရှမီးယားတွေကိုခဏခဏဝင်ပြီးတော့အကြမ်းဖက်တာ
ဒီကနေ့ဟိန္ဒူဖျားဘူး10ယောက်သိမ်းဆုံးပြီးတော့33ယောက်ဒဏ်ရာရှိခဲ့တယ်အဲ့တော့ဘုန်းဘုန်းတို့အိန္ဒိယဇက္ကာရီထဲမှာဒီကက်ရှမီးယားကအရန်ကိုကဘာကျော်တယ်ပေါ့နော်ပါကစ္စတန်ကလည်းဇက္ကာရီအများကြီးရိုက်တယ်အိန္ဒိယကလည်းဒီကက်ရှမီးယားနဲ့ပတ်သက်ပြီးဇက္ကာရီအများကြီးရိုက်တယ်အများကြီးပဲရှိတယ်ပေါ့နော်ဒါအိန္ဒိယနဲ့ပါကစ္စတန်ကကက်ရှမီးယားဒေသကိုသူ့ပိုင်းနဲ့ငါးပိုင်းနဲ့အငင်းပွားပြီးတော့လူကြတာပေါ့နော်ဟောဖလပိုင်နဲ့တရုတ်လည်းပဲဒီတိုင်းပဲလေရေပိုင်နဲ့ဒီမှာသူ့ပိုင်းနဲ့ငါးပိုင်းနဲ့ဆိုပြီးအခုလူတယ်ဟောနောက်တစ်ခုအကြည့်ထိုင်ဝမ်ထိုင်ဝမ်ဆိုလည်းတရုတ်ကသူ့ပိုင်နဲ့ပဲဒါကဘာကျော်ရန်သူကြီးတွေပေါ့နော်ထိုင်ဝမ်နဲ့တရုတ်ကဘာကျော်ရန်သူဟောနောက်တစ်ခုကတောင်ကိုရီးယားနဲ့မြောက်ကိုရီးယားကဘာကျော်ရန်သူဟောပါကစ္စတန်နဲ့အိန္ဒိယကဘာကျော်ရန်သူဟောဒါကဘာကျော်ရန်သူတွေပေါ့နော်ယူကရိန်းနဲ့အစ္စရေးလည်းပဲဒါတနိုင်ငံတွေကနေ15နိုင်ငံဖြစ်ပြီးတော့မှအချင်းချင်းနေပြန်ချကြတာပေါ့နော်အချင်းချင်းနေပြန်ချကြတာပေါ့အဲ့တော့ဒီကနေ့အိန္ဒိယမှာဟိန္ဒူဖျားဘူးတွေကိုပါကစ္စတန်မှာရှိတဲ့ဒီစစ်သွေးကြွတွေကတိုက်ခိုက်တာ10ယောက်သေဆုံးတယ်33ယောက်ထိခိုက်ဒဏ်ရာရတယ်နောက်တစ်ခုကယူကရိန်းစစ်ပွဲမှာတလကိုရုရှားစစ်သား9000ထက်မနည်းသေဆုံးတယ်ဆိုပြီးဒါပူတင်ကဒီကနေ့တရားဝင်ဖွင့်ချဝန်ခံတယ်တဲ့နော်ပူတင်ကကိုကဖွင့်ချဝေခန်းတာတလကိုတဲ့ရုရှားစစ်သားယူကရိန်းမှာ9000သေတယ်အခုထိုင်းနိုင်ငံမှာဆိုရင်ရုရှားစစ်သားတွေအများကြီးပဲဖို့ဖို့တို့တို့လည်းစစ်မှုထမ်းဥပဒေကိုကြောက်လို့ဆိုပြီးတော့ထိုင်းနိုင်ငံမှာလာပြီးခိုးလုံနေကြတာမြန်မာနိုင်ငံနေပြည်တော်မှာလည်းပဲဒီရုရှားနိုင်ငံသားတွေအများကြီးပဲစစ်မှုထမ်းဥပဒေကိုကြောက်လို့ဆိုပြီးလာပြီးတော့ခိုးလုံနေကြတယ်။ဟောတလကိုရုရှားစစ်သား9000သိတယ်။ဒါပူတင်ကဝန်ခံတာ။အမေရိကန်နဲ့ဗြိတိန်ကတုံးသက်တာကတကယ်တမ်းလက်တွေ့မြင်ပြမှာရုရှားစစ်သားတွေတလကိုသိတာအဲ့လောက်မကဘူးတဲ့။အဲ့လောက်မကဘူးတဲ့။ဒါပူတင်ကဟိုအမှန်မပြောလို့ပေါ့နော်။တကယ်တမ်းသိနေတာကငါးသိန်းကျော်သွားပြီပေါ့နော်တေရာရောဒဏ်ရာရတာရောဆိုရင်ငါးသိန်းကျော်သွားပြီဒီယူကရိန်းနဲ့ရုရှားစစ်ပွဲအတွင်းမှာကိုအမေရိကန်နဲ့ဗြိတိန်ကတုံးသက်တာကရုရှားစစ်သားတေရာရောဒဏ်ရာရတာရောငါးသိန်းကျော်သွားပြီအဲ့တော့လူဦးရေငါးသိန်းကျော်သွားပြီဆိုတော့နည်းတာမှမဟုတ်တာဗျာနော်